ကောင်းမဖို့နိုင်အောင်အရှက်ရရအများကြီးရှိရပေါ့เนาะအဲ့တော့လာလို့ပြောပြချင်တာကကိုယ့်ရဲ့စီးပွားရေးအတွက်လုံလိုက်တာမှန်နေဒါပေမဲ့ဝစ်ဆိုတာလဲတတ်တယ်ဒီလိုမျိုးမီဒီယာကိုပေါက်အောင်လုပ်တဲ့လူဟာသူ talent ရှိလို့လုံနိုင်တာမှန်ပေမဲ့သူတစ်ချိန်ချိန်မှာသူအိမ်အောင်ကြလာမှာသူတစ်ချိန်ချိန်မှာသားသမီးမွေးလာမှာသူတို့ဝစ်လေတဲ့အချိန်ကြာလို့ရှိရင်သူတို့တီးလာလိမ့်မယ်ဒါပေမဲ့အဲ့အချိန်မှာနောက်ကျသွားပြီဒါပေမဲ့အခုခက်ကလည်းအဲ့ဒီလိုမှမရေးလို့ရှင်မပေါက်တဲ့ခေဆိုတဲ့အခါကျတော့လာတို့လိုလူတွေကပဲ interview အလုပ်မခံခင်မှာစဉ်းစားထားရမယ်ငါဒီထောင်ချောက်ထဲကိုရောက်ပြီဒီကင်မရာရှေ့ကိုရောက်ပြီဆိုထောင်ချောက်ထဲရောက်ပြီအဲ့တော့ငါတစ်ချိန်ချိန်မှာငါထောင်ချောက်ကတော့မိမှာပဲစိတ်လွတ်လပ်လို့ပြောလိုက်တဲ့ချင်းအဲ့တော့မိသွားလို့ရှိရင်ကိုယ့်ဘက်ကိုဆေးပြန်ကုနိုင်ရမယ်အဲ့တော့သူတို့ကပရိသတ်ကိုလိမ်နေတာမဟုတ်ဘူးမီဒီယာတင်တာနောက်ကျပြီသူတို့ viewer တက်အောင်အချိန်ဆောင်နေတာအဲ့တော့အရာရာအောင်မဆဲခင်မှာစဉ်းစားပေးပါမယုံခင်မှာစဉ်းစားပေးပါလို့ပဲပြောပြချင်ပါတယ်ဘုမြင်နေနေလေမို့ရှင်နေအင်းနေစေဘို့စဉ်းစားကြည့်လိုက်အောင်တကူရှိရဲဂျိုယလီနေဂျယ်လီလေးပဲစားလိုက်ခွေစတော်ဘယ်ရီလိမ္မာနနဲ့စက်ပြည့်ဦးလိုက်ချီရတဲ့ချောင်းမျိုးနဲ့ချိုးချော်ထားလို့ကလေးလူကြီးများအတွက်ဆိုကိုကိုပဲနော် yellow media ဆိုတော့ရှိပါတယ်လာနို့ကြောင်းတက်ခတရလဲလာနို့တွေ့ဘူးတယ်ပေါ့နော်ဖတ်ရတာလွယ်တယ်ပြောဖို့ကောင်းတယ်တကယ်တမ်းတေချာကြည့်လိုက်အနှစ်မပါဘူးပေါ့ခေါင်းစဉ်ကိုဗူတီးပြီးရဲ့အခါကျတော့ကြည့်ကြတာပေါ့နော်ဆိုတဲ့အခါကျတော့အဓိကတို့ like and follow ရအောင်comments in ya ပြီးရင်သူတို့စီးပွားရေးပြန်လုပ်ပြီးတော့ဒီ page ကိုပြန်ရောင်းလို့ရအောင်ဒါ yellow media အနေနဲ့သူတို့လောက်ကြတာလာနို့နားလဲပါတယ်ဒါပေမဲ့သူတို့ရေးလိုက်တဲ့စာတစ်ခုကြောင့်လာနို့ရောမိသားစုတွေတဲမှာပြဿနာတက်သွားတယ်အများကြီးရှိတယ်ဘလို့ communist စိတ်ဝမ်းကွဲသွားတယ်တမိကြီးစားရတယ်အများကြီးရှိတယ်ရှင်ဆိုတဲ့အခါကျတော့လူတစ်ယောက်က media တစ်ခုကိုဖြေလိုက်တဲ့အချိန်မှာသူကတော့ပထမတော့သတိထားပြီးဖြေကြတာပဲပြောရင်းနဲ့ဒီကင်မရာကိုရင်းနှီးသွားတဲ့အချိန်မှာစိတ်လုံးလက်လို့ပြောလိုက်မိတာရှိရဲ့ရှင်အဲ့ဒါကိုမှကို viewer များဖို့အတွက်ဒီလိုစိတ်လွတ်ပြီးဖြေလိုက်တဲ့အချိန်ကလေးကိုပဲဖြတ်ပြီးတင်လိုက်တဲ့အတွက်ကြောင့်အစဲခံရတဲ့အမှုပညာရှင်တွေအများကြီးရှိရဲ့အစဲခံရတဲ့ဆယ်လီတွေအများကြီးရှိရဲ့ပေါ့နော်အဲ့ဒီအပြင်အစဲခံရတာကိုခံနိုင်ရရှိရဲ့လူကကိစ္စမရှိဘူးလာနှုတ်လိုမျိုးဘူးမှကိမ့်မဆိုင်ဘူးဆိုတဲ့လူကကိစ္စမရှိပေမဲ့ပထမဦးဆုံးဒီလောကထဲဝင်လာတဲ့သူအနေနဲ့သူတို့ရဲ့ပတ်ဝန်းကျင်သူတို့ရဲ့ရှက်ခွက်ထဲမှာသူတို့ရဲ့မိသားစုထဲမှာကောင်းမဖို့နိုင်အောင်အရှက်ရရအများကြီးရှိရဲ့ပေါ့နော်အဲ့တော့လာနှုတ်ပြောပြချင်တာကကိုယ့်ရဲ့စီးပွားရေးအတွက်လုံလိုက်တာမှန်နေဒါပေမဲ့ဝစ်ဆိုတာလဲတတ်တယ်ဒီလိုမျိုးမီဒီယာကိုပေါက်အောင်လုပ်တဲ့လူဟာသူ talent ရှိလို့လုံနိုင်တာမှန်ပေမဲ့သူတစ်ချိန်ချိန်မှာသူအိမ်အောင်ကြလာမှာသူတစ်ချိန်ချိန်မှာသားသမီးမွေးလာမှာသူတို့ဝစ်လေတဲ့အချိန်ကြာလို့ရှိရင်သူတို့တီးလာလိမ့်မယ်ဒါပေမဲ့အဲ့အချိန်မှာနောက်ကျသွားပြီဒါပေမဲ့အခုခေတ်ကလည်းအဲ့ဒီလိုမှမရေးလို့ရှိရင်မပေါက်တဲ့ခေတ်ဆိုတဲ့အခါကျတော့လာတို့လိုလူတွေကပဲ interview အလုပ်မခံခင်မှာစဉ်းစားထားရမယ်ငါဒီထောင်ချောက်ထဲကိုရောက်ပြီဒီကင်မရာရှေ့ကိုရောက်ပြီဆိုထောင်ချောက်ထဲရောက်ပြီအဲ့တော့ငါတစ်ချိန်ချိန်မှာငါထောင်ချောက်ကတော့မိမှာပဲစိတ်လွတ်လပ်လို့ပြောလိုက်တဲ့ချင်းအဲ့တော့မိသွားလို့ရှိရင်ကိုယ့်ဘက်ကိုဆေးပြန်ကုနိုင်ရမယ်အမြင်ချဲ့ထားရမယ်ကိုယ့်ရဲ့အဖေအမေကိုယ့်ရဲ့ချစ်သူကိုကြိုပြောထားရမယ်ငါတော့ဒီလိုဖြေလိုက်ပြီဟေဘလိုလဲဖြေထားတယ်ဒါပေမဲ့ तू ကတော့ဘာတွေထည့်မလဲမသိဖြစ်လာရင်တော့အတူတူရေဆိုင်ကြမယ်ဟေပြီးွားရင်အဲ့ဒါလေးကြိုပြီးပြောထားလိုက်ပြီးပါတယ်ကြိုမပြောထားဘဲနဲ့မှအဲ့ဒီပေါ့နော်ဒီ interview တက်လာပြီဆိုလို့ရှိရင်ဘာမှလုံးလို့မရတော့နောက်မှရှင်မလွယ်တော့ဘူးရှင်အဲ့တော့အဓိကအပြင်ကလူတွေဆဲတာကိစ္စမရှိဘူးကိုချစ်ရတဲ့သူတွေကိုနားလည်အောင်ကြိုပြောထားလို့ရှိရင်အဆင်ပြေပါတယ်ဟုတ်လာနုမဲတယောက်ကိုပေါ့နော်မဲရီကိုဟိုအလူအတန်းလေးတွေလာနုလုတ်ပြီးတင်ပေးဘူးတယ် like မရအောင်ဒါပေမဲ့လာနုအဲ့ဒီမဲကိုဖနှက်ချုပ်ပြီးတော့ဖနှက်စီးပြီးတော့ဖုံးဖုံးကိုစွန်လောင်ဖို့ဓာတ်ပုံရိုက်ပေးခဲ့ဘူးတယ်အဲ့ဒီမဲပေါက်သွားတယ်တတိထားမိသွားတယ်ပေါ့ဘာဖြစ်လို့လဲ
ဒီဆွန်လောင်းနာကိုတာတုမခေါ်ချင်ဘူးသူဖနက်မချွတ်တာကိုပဲပါလုပ်ချင်တာဆဲကျင်တဲ့လူတွေရဲ့ attention ကိုလာလို့ယူလိုက်တာအဲ့မှာပေါက်သွားတယ်အဲ့ဒီမှာအဲ့ဒီမယ်ကဘာဆွဲသွားလဲဆိုတော့ငါမဟုတ်တာလုပ်ရင်ဘာဖြစ်သွားလဲပေါက်တယ်ဆိုတဲ့စိတ်ဖြစ်သွားတယ်ဒီကလေးလေးတယောက်ဟာအဲ့တော့လာလို့အားလုံးမှာလဲဆွဲသွားတယ် okay fine ငါမယ်ပေါက်ဖို့ဆိုရင်ကရိုက်ချရမယ်ဒါဆိုရင်ဒီမယ်ပေါက်တယ်အဓိကနာမည်ကြီးသွားဖို့ယဉ်ကြီးဘူးလားဆိုတော့ဒီမှာရှိရလူတော်တော်များများစာသိမ့်မဖတ်ကြဘူးခေါင်းစဉ်တော့ပဲဖတ်ပြီးတော့ပြောတဲ့လူတွေဆိုတော့ဟိုပြောပြောရှင်းရှင်းပြောရရင်စာဖတ်တဲ့လူနည်းလာတယ်အတန်းပညာတက်တာမတက်တာကိုပြောတာမဟုတ်ဘူးပေါ့နော်စာဖတ်ပြီးတွေးခေါ်တဲ့လူနည်းလာတယ်လူတစ်ယောက်ကရေးလိုက်လို့ရှိရင်လိုက်ဆဲမယ်ဘယ်ကနေလာတယ်လဲဒီသတင်းကမှန်သလားနော်သူ့ရဲ့ idea နဲ့သူလျှောက်ပြောတာလားတကယ် facts and figure နဲ့လာတာလားဆိုတော့ဘယ်တော့မှမစင်စားဘဲနဲ့ဆဲလိုက်မယ်ဆိုရင်လူတွေဟာ Facebook သုံးလာကြတဲ့အချိန်မှာဒီလိုမျိုး media တွေကလည်းဝင်လာကြတာပေါ့နော်ဒါကိုနင်းပြီးတော့အောင်မြင်အောင်လုပ်တဲ့လူတွေလည်းရှိလာကြတာပေါ့နော်ဘလို့ပဲဖြစ်ဖြစ်ပါလာနို့အနေနဲ့ပြောပြချင်တာကရင်ပောင်နိုင်ငံတကာနဲ့ရင်ပောင်တမ်းမယ်ဆိုလို့ရှိရင်နိုင်ငံတကာကပေးတဲ့လာခနဲ့မျိုးလိုချင်တယ်ဆိုလို့ရှိရင်စာများများဖတ်ပါလို့ဒါလေးပဲပြောချင်ပါတယ်ရှင်သူများပြောတိုင်းမယုံမဲနဲ့သေသေးချာချာ facts and figure နဲ့ရေးပြီးအသေးချာလေ့လာပြီးပါဒီ source ကဘယ်ကလာတယ်လဲ reliable ဖြစ်ရလားပြီးသွားရင်တော့ဒါကိုပြီးွားလို့ရှင်ရေးချင်တာရေးပြီးသွားရင်နောက်ပိုင်းဘာဖြစ်သွားလဲတင်ချင်တာတင်ပြီးရင်ဒီသူတို့တွေဘာဖြစ်သွားလဲဆိုတာလေစဉ်းစားပါတစ်ခါလေကြားလို့ရှင်ဒီလူနဲ့ဒီလူနဲ့ကွဲသွားပြီလို့သာတင်လိုက်တာအဲ့ဒီ media ဝတ်တက်လာတဲ့အချိန်မှာဒီလူမျိုးကပြန်တဲ့ရင်တဲသွားပြီဆိုတော့သူတို့ကပရိသတ်ကိုလိမ့်နေတာမဟုတ်ဘူးမီဒီယာတင်တာနောက်ကျပြီသူတို့ viewer တက်အောင်အချိန်ဆောင်နေတာအဲ့တော့အရာရာအောင်မဆဲခင်မှာစဉ်းစားပေးပါမယုံခင်မှာစဉ်းစားပေးပါလို့ပဲပြောပြချင်ပါတယ်အခုအချိန်မှာတစ်ခုခုဖြစ်သွားလို့ပေါ့နော်လှနှုတ်ကလာလာမေးကြတယ်အာမလာနှုတ်ကအမြဲတမ်းအဆဲခံနေရကြအစော်ကားခံနေရကြအထင်လွဲခံနေရကြဒါမလာနှုတ်ပြန်ထလာတယ်အမြဲတမ်းဘလောက်ပဲတွန်းချခံရပါစေပြန်ထလာကျမတို့ဒီလိုဖြစ်သွားတယ်ကျွန်တော်တို့ဒီလိုဖြစ်သွားတယ်အမမိုတီပေးပါအောင်ဆိုပြီးရောပေါ့နော်လှနှုတ်တိတ်တဆိတ်ဆက်သွဲတဲ့အခုနာမည်ကြီးသွားတဲ့သူတွေရှိတယ်။ဘာလို့ကပြောလဲ။လိမ့်လိမ့်မာမာလုပ်ကြည့်ဘယ်တော့မှလူစိတ်ဝင်စားဘူး။ဟုတ်လား။အဲ့တော့ဖယားကနေပြီးတော့ယူရိုတွေအမားကောင်းနေပေးလိုက်တာ။အဲ့ဒီအမားကောင်းကနေတဆင့်အောင်မြင်သွားတယ်။ဒါပေမဲ့ရှေ့ဆက်ဆက်ပြီးရဲ့အခါကျတော့မှလမ်းမှန်လေးရအောင်ပြန်လုပ်တာ။အဲ့ဒါဘာမှမဖြစ်ဘူး။ခန္ဓာရင်ရှိဖို့ပဲရေးကြည့်ရဲဆိုပြီးလှနှုတ်အားပေးလေးရှိရဲရှင်။အဲ့ခါကျအဲ့မားသွားတဲ့အတွက်ကြောင့်ငိုမနေနဲ့။အငယ်ရရှိရပါတော့နှစ်ရက်သုံးရက်လောက်အားငယ်တယ်ဒါပေမဲ့လှနှုတ်လို့ဆိုလဲအားပေးတဲ့လူတွေရှိခဲ့တယ်အထင်သေးသွားတဲ့လူတွေရှိခဲ့တယ်မပေါင်းသိအခင်မခင်တော့တဲ့လူတွေရှိဒါပေမဲ့လှနှုတ်တို့ပြောပြလေးရှိညီမလေးတို့မောင်လေးတို့ညီမလေးတို့တခုခုစ조사နေလို့တယောက်ယောက်ကလာဆဲတာခံရတာညီမငုံတုတ်ထိုင်နေလို့ရှိအိမ်ထဲမှာပဲနေနေဘယ်သူမှလည်းမဆဲဘူးဘယ်သူမှလည်းမသိတော့ဘူးအဲ့တော့ညီမလေးရဲ့ဘဝမှာမောင်လေးရဲ့ဘဝမှာ milestone တခုချန်ထားခြင်းနဲ့ဆိုရင်အဆဲခံနိုင်ရမယ်ဘာမှမဖြစ်ဘူးကြိုက်တာလို့အဓိကကညီမဖြူစင်စွာနဲ့လုံလိုက်တယ်ဖြူစင်တဲ့အမှားဖြစ်တဲ့အတွက်ကြောင့်စက်တာလို့နောက်ဆုံးနဲ့လို့လာလို့ပြောလို့ရှိရဲ့